จุบดูโลกอะไรสวยทิ้งเลยล่ะสอจุบว่าบ่รู้ว่ามาเลยโนทันเลยก้าวมาเลยโนทมิ้นเลยก้าวมาเลยดิแม้ไอ้หน้าก็ไปซึ้งตัดตัวแล้วสอดิชาลีอ่ะเวลาอยู่ท่านน่ะတော့အမှโนทမင်းဖြစ်ပဲโนทန်းဖြစ်သွားအကူနဲ့ခြားတဲ့အချိန်မှာအလိုထမ်းမင်းစောင်းနဲ့ချီပြီးလက်တန်ရသွားတယ်အဲကိုမြမြအဲဒီဟိုကလုတ်ပေးပါတယ်စေနာထားပြီးစပရေးတွေပဲဖြန်ပြီးတားဆက်တာပြီးတော့အကူနဲ့ကလည်းအဓိကလုတ်ကိုတန်ဖိုးထားတာချင်းကအဲသူနဲ့ကျွန်တော်နဲ့အောင်မြင်မှုတာမတူတာအလုတ်ကိုတန်ဖိုးထားတာချင်းကျွန်တော်တူတယ်အဲစိတ်ဘူးလားဘာဖြစ်ဟာမင်းအလောက်ဖြုတ်သွားလားဟုတ်တယ်ကိုမဟုတ်အဲ့ရဘာလို့လဲမထင်မဲ့ဘူးဖြစ်လိုက်တယ်ဟောဝုန်းသူပြုတ်ကြသွားတယ်ပြန်ထလာတယ်ဒီစီပဲကြည့်လေတော့တွေးထော်ဟာအများကြီးပဲဆိုမဟုတ်ဘူးတန်ရအောင်ရှိတယ်မလားအော်လုံးဝချစ်တယ်အထဲထိပါွားตัวจောက်ล่ะหมูฉิดตาแล้วฉิดเลยเนาะคือแม่ตู่จောက်หมูฉิดตาอืมได้เลยจောက်ฉิดอ่ะทีนี้ก็တော့ล่ะหลูซาสะลั่นด้วยเลยป่ะเนาะสะลั่นซะหญ่นไดตาอุซอทองยายกูเนี่ยขึ้นไปထူကြတဲ့ကြိုက်တာဆိုတာပြိသက်တွေဒါကျွန်တော်တခါမှဒီဇလန်းတွဲနဲ့ပတ်သက်ပြီးတော့အမြဲကူရသေးတဲ့ကြိုက်တာပေါ့နော်အာနေတာပေါ့နော်အဲ့လိုမျိုးလေးပေါ့ဆွန်းအာနေတဲ့ပုံစံမျိုးလေးအဲ့လိုကြိုက်တာလေးလိုက်ထားအခက်ခဲဆိုတာထက်အနည်းဆက်ဆုံးတော့စူးစမ်းထားပါတယ်ပေါ့နော်ဒီဥစားအရန်ဟိုထိတိမိမိမဟုတ်ရင်တော့မှအကောင်းဆုံးဖြစ်အောင်တော့ဒီဇလန်းတွဲလေးကိုစူးစမ်းထားပါတယ်အဲဒါပြိသက်တွေဒါအမြင်ဆန်းလေးတစ်ခုဖြစ်တဲ့ရုံပေါ်မှာလည်းဒါကိုမြင့်မြတ်နဲ့ဒါတွဲပြီးတော့ဒါ fighting ပေါ့เนาะဒီနည်းနည်းဇက်ကောင်နည်းနည်းကြမ်းကြမ်းလေးပေါ့သူကတော့နည်းနည်းတရား note ထမင်းမှာပါဝင်တိုးဆောင်တာပေါ့မကြမ်းမီလေးယုံတင်းတော့မှာဟုတ်တယ်ရှားတယ်ရှားတယ်လို့ပြောမှာပေါ့တိတ်များစားတော့မရှိဘူးခုံမဲ့လို့မရှိလို့ပေါ့ဟုတ်တယ်ဟုတ်တယ်ဟောင်းမဲ့တာပြီးတော့มาရိုက်ခဲ့ရတဲ့ဟာပေါ့ဆိုတော့ဒါထုတ်လို့ရေးပိုင်းနေရောဒါကိုနဲ့ဆက်နွယ်ပတ်သက်တဲ့ဒါလူမှုရေးပိုင်းအခင်မင်းနဲ့မင်းနဲ့အကိုတွေကလည်းဒီနေရာလေးကိုဆက်နိုင်အောင်ထားပေးပါဆိုပြီးတော့ပါဝင်တိုးဆောင်ဖြစ်တာပေါ့အဲ့ဒီမှာလည်းအကောင်းဆုံးစူးစမ်းထားပါတယ်ပါဝင်ရတာအများကြီးမဟုတ်ပေမဲ့ကိုချစ်လို့သွားကြည့်ရပြိတ္တတွေကလည်းဩကိုမြင့်မြတ်ကိုချစ်လို့သွားကြည့်ရပြိတ္တတွေရောပေါ့နော်ဒါဒီကားမှာလည်းစစ်နိုင်လဲပါဝင်တိုးဆောင်ထားတာပဲဆိုတော့အနေထားလေးတစ်ခုကနေတော့ပါဝင်အပ်ဖြစ်ထားတာဖြစ်ပါတယ်ဟုတ်တယ်အေးနိုထမင်းကအများကြီးမဟုတ်ပေမဲ့အကုန်လုံးကလည်းအများကြီးမဟုတ်ကြပါဘူးအများကြီးမဟုတ်ကြဘူးပါဝင်တဲ့ဟာလေးကအနေချင်းလောက်ပဲဒါပေမဲ့အဲ့အနေချင်းဝင်မှသူ့နေရာသူ့ထောက်သူ့နေရာနေပြီးတော့ကြည့်မယ်ဆိုရင်တော့အကုန်လုံးကတော့ဟီးရိုးတွေပဲဒါပေမဲ့ဒီဇလန်းဒီ노트မင်းရုပ်ရှင်ကြီးတကားလုံးကောင်းမှုအတွက်ကြတော့ဒေါက်တွေမှာရှိနေတဲ့အနုပညာရှင်အတတ်ပညာရှင်တွေအကုန်လုံးကနေပြီးတော့ဖြည့်ဆည်းပေးထားတာဖြစ်ပါတယ်အဲ노트မင်းကအဲ့လိုသူရုပ်တရက်ဖတ်လိုက်တာပေါ့အဲ့လိုဟိုပါလေအရင်တော့ဆိုလို့ရှိရင်ရှိပါတယ်အဲ့လိုမျိုးတွေရုပ်တရက်ဖတ်မြင်ဖြစ်တာပေါ့노트မင်းရောအနိုထန်းတို့ဒါပြိသက်ကတော့ဒါချစ်စနိုးနဲ့ထရိုးကြတာပေါ့နော်အဲအဲ့အတွက်လည်းပြောပါတယ်ဘာဖြစ်လို့ကိုပါဝင်လာတဲ့ကားလဲရုပ်ရှင်ကြီးလည်းဖြစ်နေတဲ့ခါကျတော့အောင်မြင်စေခြင်းနဲ့ဝင်ငွေတွေအများကြီးရစေခြင်းနဲ့အဲအဲ့ဒါကစည်ရင်းစည်နာအမှန်ပါနောက်မှကိုပါဝင်တာမပါဝင်တာတပိုင်းပေါ့နော်ဟုတ်ကိုစားတော့အဲ့ဒါရုတ်တရက်ပါရုတ်တရက်ပါချစ်တရားချင်းမဟုတ်အဲ့ဒါလေးတိတိနဲ့ချစ်လို့ဟိုဟာလောက်တာပါနော်အဲ့အဲ့ဒါလေးလည်းကောင်းပါလေကျွန်တော်အမြင်ကတော့ကောင်းပါတယ်ဟုတ်ကောင်းတာအဲ노ထန်းလည်းကောင်းပါတယ်노ထမင်းလည်းကောင်းပါတယ်ဒါပေမဲ့အဲ့နာကပဲဆင်းသက်သွားတာဆိုတော့လေချာလီကဝီလာယူထန်းတာတော့အမှ노ထမင်းဖြစ်ပဲ노ထန်းဖြစ်သွားကောင်းပါလေအဲ့노ထန်းလေးလက်ဝင်ကြည့်ကြပါဗောရုံထဲလက်ဝင်ကြည့်ကြပါဗောဘာသူဘလို့ထန်းတာလဲဆိုတော့ဟိုထဲမှာလည်းတကယ်ထန်းတာနော်ပိုစတာထဲမှာဟိုထန်းတဲ့အတိုင်းကိုထဲမှာလည်းထန်းထားတယ်ဟုတ်နော်ဝီလာယူထန်းထားတယ်ပါတယ်ပါတယ်ကိုထူးကြလည်းပါတယ်အများကြီးပါတယ်ဒီကကလုံးဝအဲပါဝင်အဖြစ်ထားတာကိုတခါကျရင်ကြည့်တယ်တော့ဟာအမှန်တော့ကိုထူးကြတို့ဆိုလို့ရှိရင်တော့ကိုအခုလောက်တော့မပါဘူးဒါပေမဲ့ပါဝင်တဲ့ဟာထိမိတယ်အဲ့လိုပေါ့နော်သူပါဝင်တာနည်းနည်းလေးဆိုမှအဲ့နည်းနည်းလေးရတာအထီးအမိတယ်ပေါ့နော်အဲ့လိုပါအားဖြည့်တဲ့လူတွေပေါ်မှာမူတည်တာပေါ့ဒီထုတ်လို့ရေးပိုင်းရပေါ့ဒီနေရာကိုတခြားဟိုထည့်လိုက်လို့ရပါမယ်ထုတ်လို့ရေးပိုင်းကမရဘူးဒီဘက်ကိုဒီလိုမျိုးဆိုကိုထူးကြဆိုတချို့ထူးကြတဆင်းဆိုတဆင်းအဲ့လိုနှစ်ဆင်းဆိုနှစ်ဆင်းအဲ့လိုထိမိတာပေါ့နော်အဲ့လိုပါသူ노ထမင်းရုပ်ရှင်ကားကြီးကဘာလဲဆိုတော့သူကစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့သူ့ထဲမှာရသဆုံတယ်အော်နော်ဟိုအချစ်ဇလန်းလေးလည်းပါတယ်ပြီးတော့တငငချင်းနှစ်ယောက်တန်ဟောစင်လေးလည်းပါတယ်အမေနဲ့သားရဲ့မေတ္တာတရားတွေလည်းပါတယ်ဆိုတော့ဒီထဲမှာကြည့်ရတာကိုအေးရတစုံလင်းနေတာပေါ့နောက်တစ်ခုကကျတော့ကိုရှူတော့ကနေကိုတနေရာထဲကနေကြည့်မယ်ဆိုရင်တော့ဒါဘာဖြစ်ဖြစ်ရုံကြီးကမှစစ်နိုင်ပါလာတယ်ကိုမြင့်မြတ်နဲ့တွဲပြီးတိုးဆောင်တယ်ဆိုတော့ဒါကျွန်တော်အားပြနေတဲ့ပရိသတ်တွေကလည်းဒါတချို့ကျတော့ဝမ်းသာပီတီဖြစ်ပြီးတော့ဂုံယူမိတာရှိတယ်ပြီးတော့ကိုပါလို့
ဥမာကိုယ်အကိုယ်အပိတဲ့ပြိတက်ကရောက်300ရှိရှိရောက်900ရှိရှိကိုယ်ပြိတက်တွေယုံနေရောက်သွားတယ်ဆိုရင်လည်းဒါကျွန်တော်လည်းတထောက်တနေရအဖြစ်ခွင့်ရတာပေါ့နော်ဒီနုထမင်းရုပ်ရှင်ကိုင်းနဲ့ပတ်သက်ပြီးတော့ဟုတ်အမမဟုတ်အဲ့ဒါကြတော့ကျွန်တော်ရဲ့ဇလန်တွဲငမိုက်တတကပ်ပြရဆိုတာအဲသူလည်းမကြခင်မှာထုတ်လွှင့်ပြသားတယ်မှာကိုထူးခြားနဲ့ကျွန်တော်နေရကြတော့ညီကိုလိုပဲအပြင်မှာနေကြတာဆိုတော့အလုပ်လုပ်ရတာလည်းအရင်ကောင်းတယ်ပြီးတော့သူ့အနေနဲ့လည်းကျွန်တော်ကိုတွဲခေါ်တာညီအစ်ပါပါတယ်အဲ့လိုလိုတဲ့ပုံမှာလည်းမူတယ်သူနဲ့ကျွန်တော်နဲ့ကိုအဲရိုက်ထားတဲ့ခုနငမိုက်တတကပ်ပီးယားဆိုတဲ့ဇလန်းထွဲရလဲဒါကိုထူးချာအတွက်ပြိတက်မမြင်ဘူးတဲ့ကိုက်တာတစ်ခုအနေနဲ့ရောက်လာမှာပါစုံတဲ့ခန်းလေးတော့အပေါက်ပြဲလေးတွေပေါ့အမှတ်တရတော့အဲအကူနဲ့ခြားတဲ့အချိန်မှာအဲ့လိုထမ်းမင်ဆောင်းနဲ့ချီပြီးလက်တန်ရသွားတယ်အဲကိုမြမြအဲဒီဟိုဟာလုတ်ပေးပါတယ်စေနာထားပြီးစပရေးတွေပဲဖြန်ပြီးတားဆက်တာပြီးတော့အကူနဲ့ကလည်းအဓိကလုတ်ကိုတန်ဖိုးထားတာချင်းကအဲသူနဲ့ကျွန်တော်နဲ့အောင်မြင်မှုတာမတူတာအလုတ်ကိုတန်ဖိုးထားတာချင်းကတူတယ်ဆိုတော့ကိုမြမြကလည်းအလုတ်ကိုတံမိုးထားတယ်။အဲကျွန်တော်ကလည်းအလုတ်ကိုတံမိုးထားတယ်။ဒါပေမဲ့အောင်မြင်မှုတော့မတူဘူးပေါ့နော်။ဒါပေမဲ့အဲ့တော့လည်းကျွန်တော်စူးစမ်းနေပါတယ်။အားစိတ်ဘူးလား။ဘာဖြစ်အောင်မင်းအလောက်ဖြစ်သွားလား။ဟုတ်တယ်ကိုမဟုတ်။အဲ့ရဘာလို့လဲ။မထင်မဲ့ဘူး။ဖြစ်လိုက်တယ်တော့ဝုန်းသူပြုတ်ကျသွားတယ်။ပြန်ထလာတယ်။အေးစေပဲ။ကြည့်လေတော့တွေးထော်ဟာ။အများကြီးပဲဆိုမဟုတ်ကူတန်ရအောင်ရှိတယ်မလေး။အော်။လုံးဝချစ်တယ်အထဲထိပါသွား။ဟိုဘာလဲထမ်းမင်လေ။ထမ်းမင်ထမ်းမင်။ဒီနုထမင်းအမှတ်တရပါ။အဲ့ဒါအမှတ်တရပါအဲ့ဟာကိုမြမြကြည့်ဟာမင်းအဲ့လိုဖြစ်သွားလားဟုတ်တယ်ကိုလို့ကျွန်တော်တော့မသိလိုက်ဘူးအဲ့နဲ့သူစပေးပဲဖြန်းပြီးတော့ဂယူးဆိုင်ပါတယ်ကိုကယုံကြည်ပါတယ်ဘာဖြစ်နိုထမင်းရုပ်ရှင်ကားရေးမှာကျွန်တော်ပါဝင်တာအများကြီးမဟုတ်ပေမဲ့ပြိသက်တွက်ကတော့ကျွန်တော်အနေနဲ့ကတော့အမှတ်တရပဲဟာငါတို့အားပေးတဲ့မင်းသားစစ်နိုင်ရတော့ဟာငါတို့ယုံမော်ရောက်လာပြီးသွားအားပေးကြအောင်မယ်ဆိုတော့ပြိသက်တွေလည်းရှိပါတယ်တချို့ကြတော့လည်းနေတွေမှာဆိုတော့အားမဟိုအားပေးဖို့အခက်အခဲဖြစ်တယ်လေအဲ့တော့သူတို့ဟိုအားပေးလို့ရတဲ့ရှုထောက်ကနေပြီးတော့အခုကျွန်တော်ဝင်းရံပေးကြပါဒါတော့မှကျွန်တော်အများကြီးပါတာမဟုတ်ဘူးဆိုတော့တခြားအခါကျရင်လည်းပြိသက်ကိုအများကြီးဟိုကိုပါဝင်အဖြစ်ထားရတဲ့ဆိုတဲ့ဟာကိုအတိအကျလေးပြောပြီးသူတို့အားပေးစီချင်တာပေါ့ဒါကြတမျိုးမြင်နေမှာဆိုလို့ပါ